မြောက်တကုံထွေအုပ်ရုံးနဲ့အမှတ်6ရင်ထိန်းရဲရုံးအရှိတကုံ124ရက်ွက်ရုံးဟန်ရဲစခန်းရွှေပေါကန်22ရက်ွက်ရုံးတောင်ဥက္ကလာ10ရက်ွက်ရုံးမြောက်ဥက္ကလာထွေအုပ်ရုံးနိုင်သာယာအနောက်ပိုင်းရွေးကောက်ပွဲကော်မရှင်ရုံးရန်ကုန်မြို့တော်ခမ်းမလက်ကူဘုံနေကုန်ကြီးရွာအုပ်ကြီးရုံးကော်မူမြအော်စန်းကြီးရွာ